ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပိတ်သက်ကြီးများအတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့သူမွေးထားတဲ့ကြွက်လေးကိုက်လိုက်လို့လက်မနာတရားဖြစ်သွားတယ်တယုတ်ဆောင်ပိုင်တကွန်ရဲ့အကြောင်းလေးပဲဖြစ်ပါတယ်သူမွေးထားတဲ့ကြွက်လေးကိုက်လိုက်လို့လက်မနာတရားဖြစ်သွားတယ်တယုတ်ဆောင်ပိုင်တကွန်ကတော့ချစ်ပိတ်သက်ကြီးတယုတ်ဆောင်ပိုင်တကွန်ကတော့အမိုက်စားဘော်ဒီနဲ့ဆွဲဆောင်မှုအပြည့်ရှိတာကြောင့်နှက်ခမ်းဒီမလေးတွေရဲ့အသေးစောအပေးမှုရရှိထားပြီးပြည်တွင်းသားမကနိုင်ငံတကာထိပါအောင်မြင်တဲ့သူတစ်ယောက်လေးဖြစ်ပါတယ်လက်ရှိမှာတော့ပိုင်ကုန်ကကျွန်းညာတွေစက်တိုက်ရေကူးနေရတာလေးဖြစ်ပါတယ်။ပိုင်ကုန်ကတော့တလိဆန်လေးတွေကိုချစ်မြတ်လို့ပြီးအကောင်ပေါင်းစုံလေးမွေးမြူထားတာဖြစ်ပါတယ်နော်။ဒီနေ့မှာတော့ပိုင်ကုန်ကသူ့မွေးထားတဲ့ကြွက်လေးကလည်းလို့လက်ခံပြီးတော့တဲ့အကြောင်းကိုဗီဒီယိုလေးနဲ့ပြောပြလာတာလေးဖြစ်ပါတယ်နော်။ချစ်ပိတ်သက်ကြီးများအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်။